မင်္ဂလာပါခင်ဗျာကျွန်တော်ကတော့ညီလေးပါဒီဘူးရုံးမြင့်သားရဲ့နောက်ဆုံးရဒီနေ့ကိုစုစည်းတင်ဆက်ပြပြတော်မှာဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်ခေါင်းကြီးကြေးဝအောင်စုလွယ်ဟဲကြေးဝဘက်ကိုစစ်ကောင်စီတက်စစ်ကြောင်းနဲ့နေပြည်တော်ပြည်သူ့ကာဝေးတပ်ဖွဲ့ PDF တို့ကြားဩဂလ၁၆ရက်နေ့မနေ့ပိုင်းကစတင်ပြီးတော့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီတက်ဟာအောင်ပြည်သူစစ်တပ်ဖွဲ့ PNO နဲ့ပူးပေါင်းပြီးဖေခုံမြို့နယ်အနောက်ဘက်ချမ်းကို ပေါင်းလောင်တောင်မဲတဲ့ခေါ위ဘက်ကနေစစ်ကြောင်းတုံးကြောင်းထိုးလာတာကြောင့် PDF ဖေကောမိုးပြေဒီမော့ဆိုတပ်ဖွဲ့တွေနဲ့ကရင်မျိုးသားကာကွယ်တဲ့ KNDF ဖွဲ့တွေဟာပူးပေါင်းခုခံတိုက်ခတ်ခဲ့ပြီးတော့ပြည်သူကာကွယ်ရေးတပ်ဖွဲ့ ጋር နှစ်ဦးတန်းရရခဲ့တယ်လို့ထုတ်ပြန်ထားပါရယ်တိုက်ပွဲကြောင့်လွယ်ဟဲကျွော်ကပြည်သူလူထုဟာ베လူရကိုတင်းရှောင်နေရပါတယ်အဲ့ဒီလိုစေဘေးတင်းရှောင်လာတဲ့လွယ်ဟဲကျွော်ကပြည်သူလူထုတွေကို Free Burma Ranger currently အဖွဲ့ကကုညီဆောင်ရပြေးနေတယ်လို့သိရပါတယ်ခင်ဗျာကြရပြည်နယ်ဒီမော့ဆိုမြို့အရှိတ်ပဲတိုက်ပွဲကြောင်ဒေသခံပြည်သူထောင်နဲ့ချီစစ်ဘေးရှောင်နေကြပြီးတော့အစာအာဟာရစေဝလိုအပ်ချက်တွေရှိနေပါတယ်ထပ်အောင်ကပေးပို့ထားတာပါခင်ဗျာစစ်ကောင်စီတက်တွေဟာကြရပြည်နယ်အတွင်းအင်အားအများအပြားနဲ့တက်ဖြန့်နေတာဖြစ်ပြီးမြို့တွေပြည်ရွာတွေအထိပါနေရာယူလာနေတာပါအော်ဂိုလာ7ရက်နေ့ညနေ6:00နာရီကျော်လောက်မှာတော့စစ်ကောင်စီလက်နက်ခိုင်တွေကဒီမော့ဆိုမြို့ ရှိဖက်ကိုအင်အားများပြားတဲ့စစ်ကြောင်းချီလာတာကြောင့်ကရင်တီတမတော်ကေကရင်မျိုးသားကာကွေတပ်ဖွဲ့ KNDF ပူးပေါင်းအဖွဲ့နဲ့တ희ရ်တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ KNDF ဘဟုပြောရေးဆိုခွင့်ရှိသူကပြောပါရယ်တိုက်ပွဲတွေတွင်နှစ်ဖက်ထိကိမ့်မှုမရှိဝိမ့်မယ်ဒေသခံရွာသူရွာသားထထောင်ဝင်းကျင်လောက်ကတော့ญาရွင်းချင်းစီဗီးရှောင်နေကြရတယ်လို့ဆိုပါရယ်အော်မသိ냐ကောစကွန်ဂျီရ်အာတွန်နီနတ်တွန်နီရ်သူကနည်းရှင်းနေတော့တာတိဘောလို့စစ်ကြောင်း အခုလည်းဒေါက်တာရော်လန်မှာအတက်ခွဲနေတယ်။ဒါမှမဟုတ်ဒီလိုနဲ့တင်ဒီနက်ဘွန်တားရီအက္ခနလေးတပွေးလောဘတော့ရဲနိယနာတော့စစ်ကောင်စီဘက်ကဒီသာကန်ရွာသားတို့ချို့ကိုဖမ်းဆီးထားတယ်လို့ကြားသီးရပေမဲ့အတည်ပြုလို့တော့မရသေးပါဘူး။စစ်ပေးရှောင်တွေဟာထိုင်းနယ်စပ်ထိတွားရောက်စစ်ပေးရှောင်နေကြရတာဖြစ်ပြီးလက်တလုံးမှာစားဖို့အတွက်အဆန်အနှံတွေရှိနေသေးတယ်ဗျ။တခြားကုံချောင်းနယ် සේ ဝလူအပ်ချက်တွေကတော့ရှိနေတယ်လို့စစ်ပေးရှောင်ကွန်ကြီးနေသူတို့ကပြောပါတယ်။ ထရီတော်များလဲအာဒီကိုပုံစံအဖက်ထိပ်ထိသွားချပြီပေါ့နော်နှစ်ညာရေဆန်တော့แน่แน่လေးအစင်ကြီးရိုးတော့ပြောလို့ရရဲဒါပေမဲ့တခြားအာပုံချောက်အာပုံချောက်ပိုင်းမှာတော့အာဒီလိုတဲကတော့တော်လေးအခက်အခဲဖြစ်နေတာပေါ့နော်ဂီယာပင်းတွေအတွင်းစစ်ကောင်စီဘက်ကထိုးစစ်ဆင်မှုတွေကြောင့်တိုက်ပွဲတွေဖြစ်ပွားနေတာပါစစ်ကောင်စီတပ်တွေကရွာတွေကအိမ်တွေကိုဝိုင်းမွေတာတမမှုကြီးပစ္စည်းတွေနဲ့အိမ်မွေးတိရစ္ဆာန်တွေကိုယူဆောင်နေတာတွေကိုလည်းလုဆောင်နေပါတယ် ကျွန်တော်ထထအောင်ပါစခိုင်းတိုင်းရင်းမဝင်ခဲဆလင်းကြီးမြို့နယ်မြောက်ချမ်းနယ်ရင်းမဝင်အစီအချမ်းရွာပေါင်းစုံဒပိတ်150ရဲ့မြောက်နယ်အဖြစ်ခြေမပြတ်ခြေတက်ဆန္နာပြခဲ့ကြပါတယ်ဆန္နာရှင်အလိုမရှိကြောင်းပြသတဲ့အနေနဲ့ဒွေးစစ်ချောင်းကိုနေစဉ်ခြေတက်နေရာဖြစ်ပြီးတော့ခြေတက်ဆန္နာပြရမှာလမ်းတစ်လျှောက်ကဆန္နာရှင်အလိုမရှိတဲ့ကျွေးကြော်တန်းတွေမြို့သားညီညွတ်ရေးအစိုးရအန်ယူဂျီကိုထောက်ခံကြောင်းကျွေးကြော်တန်းတွေ ကျွေးချိုခဲ့ကြပါရခင်ဗျာသ гай နိုင်မော်ရော်မျိုးနိုင်စင်နာမှာအော်လာ15နှစ်မနက်8ညဒီကွဲလောက်ကဘုံပေါက်ကွဲမှုတခုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါရဒီမနက်8ညဒီကွဲလောက်ကနိုင်စင်နာမှာစစ်ကောင်စီတပ်တွေလုံခြုံရေးယူနေတဲ့ကြားကဘုံပေါက်ကွဲမှုဖြစ်ပွားခဲ့တာပါဘုံပေါက်ကွဲတာကြောင့်လုံခြုံရေးယူထားတဲ့စစ်ကောင်စီတပ်သားတွေရဲ့ ချိခိုင်တန်းရရှိတဲ့ရှင်တွေတော့မသိရသေးပါဘူး။မော်ယာမျိုးမှာဩဂလ14ရက်နေ့ကဆလာနေရာအနက်လုံချွေးများစွာတင်းချက်ထားပြီးဩဂလ15ရက်နေ့မှာပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်ခင်ဗျ။သက္ကိနัยဘုတလိမျိုးမြို့နယ်စီဝင်သာရီအခွဲကစီးကျကွန်ဖြတ်ပိုင်းတွေကန်ဆောင်ပြီးရက်ွက်နေရင်တွေမှာဩဂလ14ရက်နေ့ကချင်းကြောင်ငွေကောက်ခံတာကိုရှိနေတယ်လို့မြို့ကန်တွေကပြောပါတယ်။ COVID-19 ကြောင့်တနင်္ဂနွေလုံးကပြည်သူတွေခတ်ခဲဖြစ်နေချိန်မှာ အခုလိုအတင်းကြံငွေကောက်ခံနေတာဓမြတိုက်သလိုဖြစ်နေလို့ဆိုပါရယ်လို့နယ်အတွင်းမှာစီပင်ခွန်ကောက်ခံတာကိုကြောက်လို့ဆောင်လိုက်သူတွေရှိသလိုတချို့ကလည်းစည်းပွားရေးမပြေလည်လို့မဆောင်သူတွေလည်းရှိနေပြီးအများစုကတော့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားတဲ့ဥပဒေတိုင်းစက်ကောင်စီကိုအားပေအားမြောက်ဖြစ်စေမဲ့အခွန်ဆောင်တာတွေမလုပ်ကြဘူးလို့မြို့ကန်တွေကပြောပါရယ်အခွန်ငွေ15ရဲ့အတွင်းမပေးဆောင်တဲ့သူတွေကို စ गाई ないစီမံ दाई ဦးတွေပုံမှန်189ကျင့်တုံးဆောင်ရက်သွားမယ်လို့အခွန်ပြည်သာမှာပေါ်ပြထားပါတယ်ခင်ဗျာဒီခိုင်ပြင်တဲ့ကြောက်တော်မြို့နယ်နဲ့ချင်းပြင်နယ်ပလောဝမြို့နယ်ကြားမှာရှိတဲ့ငတ်ရွံစစ်ပေးဆောင်စခန်းမှာနေထိုင်ကြတဲ့စစ်ပေးဆောင်400ကျော်ဟာပြိခဲ့တဲ့တပတ်အတွင်းမှာစားနိုက်ခါပြက်လက်နေတာကြောင့်စံနဲ့မြစ်ကိုရောတာစံပြုတ်တောက်နေရတယ်လို့သိရပါဗျစစ်ပေးဆောင်စခန်းဟာမော်ဒန်တွလာရခက်ခဲပြီးတော့ ကူညီပေးသူတွေရောက်ရှိမှုနေပါကနိုင်ငံတကာဖွယ်စည်းတွေရဲ့ထောက်ပံ့ကူညီမှုမရှိတာကြောင့်အခုချိန်မှာစားနေအခါပြက်လက်မှုတွေနဲ့ဂျုံတွေနေရပြီးရေးပေါ်ကူညီပေးဖို့လိုအပ်နေတယ်လို့များတစားဆရာတော်ကမိန့်ပါတယ်ဘလောက်ထိဆင်မပြေဘူးဆိုရင်တမီသားစုစံနို့စီဘူးလေးဘူးစာစားရတယ်ဆိုရင်အခုနှစ်ဘူးပဲစားရကြအောင်တချို့ဆိုရင်မြက်နဲ့စံကိုရောပြီးတော့စံပြုတ်ကျူတောက်နေကြကြအောင်တတော်ကိုဆွေမကောင်းဖြစ်ကြကြတယ်ဒါကြောင့်တို့ကိုရေးပေါ်ကူညီပေးဖို့ ရွက်တာဖြစ်ကြောင်းများသောအားဆရာတော်ကမိန့်ပါရယ်အဲ့ဒီစစ်ပေးကြောင်စကန်မှာပြီးခဲ့တဲ့2ရက်ကြောကလေးကပလောဝမြို့နယ်မှာရှိတဲ့ကျေးွာရည်နဲ့ကျောက်တော်မြို့နယ်ကကျေးွာရည်ကနေစစ်ပေးဆောင်440ဂျုံနဲ့မိသားစု100ဂျုံခလုံးနေကြတာဖြစ်ကအဆိုးဝါးကတရားဝင်အတိမတ်မပြုထားတာကြောင့်နိုင်ငံတွေကဖွယ်စည်းတွေရဲ့အ कुंजी ထောက်ပတ်မှုတွေကိုမရရှိပဲကိုယ့်ဘာသာရှာဖွေစားတောက်နေထိုင်ခဲ့ကြတာဖြစ်ပြီးတော့လက်ရှိကိုဗစ်ကာလမှာ 社会に差だと僕客介しているってနိုင်ငံတကာဖွယ်ဈေးတွေရဲ့အကူအညီထောက်ပံ့မှုလျော့နေတယ်လို့ဆိုပါတယ်ခင်ဗျာ။ EAURI တိုင်းဗိုလ်ကလေးမြို့မှာဩဂုတ်လ14ရက်နေ့က COVID-19 ကာကွယ်ထိန်းချုပ်ရေးစီကံမလိုက်နာလို့ဆိုပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကမျိုးရင်းတွာလာနေတူ ဆယ်ဦးတဲ့မင်းလေးကိုဖန်ဆီးတော့တယ်လို့သိရပါတယ်။ဘုတ်ကလေးမျိုးမှာမင်းက်လေးနိုင်ရီကနေမင်းက်စနေရီထိပဲအင်ပြင်းမှတွားလာခင်းပြူထားပြီးတော့မင်းလေးကဆိုင်ကင်နဲ့တွားလာသူတွေကိုဖန်ဆီးခဲ့တာပါ။မင်းက်ကဈေးထဲမှာအချုပ်ကားထိုးပြီးဖန်းတာ၁၀ရောက်လောက်ပတ်သွားပြီးတော့စနှစ်လန်းထိတ်မှလည်း၆ရောက်လောက်ထပ်ပတ်သွားတယ်လို့ဒေသခံမြို့သားတူကဆိုပါတယ်။ဘုတ်ကလေးမျိုးအတွင်းမှာလူစီကားရနေရာတွေဖြစ်တဲ့မြို့မဇင်းနီဘလုံးကွင်းစူပါဝိုင်းဒောင်းနဲ့ တတရလမ်းတွေမှာမင်းကစတင်ပြီးတော့အချုပ်ကားနဲ့ဖန်းဆီးမှ आ, ုတွေပြုလုပ်ခဲ့တာပါဂျွန်လ21ရက်နေ့ကစတင်ပြီးတော့မင်းရဲ့6နိုင်ရီကနေမင်းရဲ့10နိုင်ရီဒီပဲဆိုင်ငယ်တစည်ကိုတူးဦးပဲစင်းနေထွက်ခွာဝင်းပြုဖို့ ਨੇ မလိုက်နိုင်ဆိုင်ငယ်တိန့်ဆက်မဲ့ပြင်ဘလူးကိုပါဖန်းဆီးမဲ့လို့စစ်ကောင်စီကအတိပေးတွတ်ဆို့ထားပါရခင်ဗျာဒီမန်နေမှာတရထဲကိုဗစ်19ကူးစက်ခံရပြီးတော့ဒေဆုံးတဲ့သူ196ယောက်ရှိခဲ့ပြီးတော့ စွစုပေါင်း10300တောင်ကြိုလာခဲ့ပြီဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံကျမိုင်နဲ့အာကစားဝန်ကြီးဌာနကမနေ့ညကထုတ်ပြန်ပါတယ်ဒီစစ်ဆေးမှုမှာတော့အနာဖီဇန်ရေးလှုပ်ရှားမှုစီဒီယံမှာပါဝင်နေကြတဲ့စေယုံတွေတခွဲစမ်းသပ်ခန်းတွေမှာပါဝင်ပေးနေစေယုတ်စုလက်အောက်ခံတမတော်စေယုံတွေအများစုမှာစမ်းသပ်စစ်ဆေးခဲ့တာကြောင့်ရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းအဆကိုတော့မသိနိုင်သေးပါဘူးဝန်ကြီးဌာနကထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နှစ်အတွင်း တက္ကະနမူနာ33034ခုစစ်ဆေးရမှာယောဂကုဆတ်မှုအတက်3416ယောက်တွေ့ရှိခဲ့တာကြောင့်မလို့ို့တွေ့ရာဂိုင်းတော့ဟာဆိုရင်26တက်တမနဲ့300ပဲနှုံးကြောရှိနေတာဖြစ်ပါတယ်ပြီးခဲ့တဲ့24ရက်အတွင်းယောဂပြောင်းလဲတက်တာလာတဲ့အတွက်ဆေးယောဂဆင်းကိုရရတဲ့လူရေတွက်ကတော့6568ယောက်ရှိနေပါတယ်ဒါကြောင့်မလို့လက်ရှိချိန်ထိ COVID-19 ကြေ um Actually, so ာင့ e ်တ nah ည်ဆုံးသူစုစုပေါင်းမှာဆိုရင်3386ယောက် ਨੇ ယောဂကူဆက်ခံသူစုစုပေါင်း3350 1605ယောက်ရှိခဲ့ပြီဖြစ်ပါတယ်လက်တလုံးမှာတော့ယောဂကူဆက်မှုတွေမြင့်တက်နေတာကြောင့်နိုင်ငံတော်ဝန်စာသင်ចောင်းတွေပြိထားသလိုယောဂကိုထိန်းချုပ်နိုင်ဖို့အများပြည်သူရုံးပွဲရဲ့အဖြစ်အကုလ22ရက်နေအထိကိုလဲတိုးမြှင့်တက်မှတ်ចောင်းစစ်ကောင်စီကကျင်းပထားပါတယ်နိုင်ငံတော်ဝန်ပို့တွေ့နှုံးများတဲ့မြို့နယ် တရားစေမြို့နယ်ကိုလဲ stay at home မြို့နယ်တွေအဖြစ်သတ်မှတ်ထားပါတယ်ခင်ဗျာအမျိုးသားဂျီဂျူရေးအစိုးရအန်ယူဂျီရဲ့အွန်လိုင်းလွှင့်ချီຫນွေဦးတီစတင်ရောင်းချမဲ့အချိန်ဟူဩဂလ19ရက်နေ့မနေ့10နေစာညနေ6နိုင်မှာပြောင်းလဲရောင်းချတော့မဲ့လို့အသိပေးကြေညာထားပါတယ်စစ်ကောင်စီရဲ့နှောက်ရှက်မှုတွေရှိနေတဲ့အတွက် ဒီစတင်ရောင်းချမဲ့ချိန်ကိုညနေ၄နာရီပြောင်းရွှေ့ထားကြောင်း NLG စီမံကိန်းဗနာရီနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဒိုးဝင်ကြီးဦးမင်းစရာဦးကပြောပါရယ်။ lwjglti နဲ့ပတ်သက်ပြီးပြည်သူတွေရဲ့တော်လိုင်းစိတ်တက်ကြွမှုကိုမြဝါထင်တယ်မြင်တွေ့ရတဲ့အတွက်လွန်စွာဝမ်းမြောက်ကြောင်း lwjglti စီစဉ်ကိုအကောင့်ထည့်ဖို့ရမှာပြည်သူတွေရဲ့ဘေးကင်းလုံခြုံရေးတာအဓိကဦးစားပေးဖြစ်ကြောင်းလည်းရည်သာထားပါရယ်။လက်ရှိမှာစစ်ကောင်စီကနေ မင်းမျိုးစုတုံးကຫນွေဦးတီစီဇင်ကိုပျက်စီးစေဖို့လှုံ့ဆော်နေတဲ့အတွက်လိုအပ်တဲ့ညပညာပိုင်းဆိုင်ရာအကောက်ွယ်တကျပြင်ဆင်မှုလိုအပ်ချက်တွေရှိနေတာကြောင့်ထီစတဲ့ရောင်းချမဲ့ခြင်းကိုမင်းဆက်စင်နိုင်းဆာညနေ၄နာရီကိုကြောင်းလဲလိုက်တာလို့ဆိုပါရစေ။ဂျန်နေရီရဲ့တွေမှာတော့မူလတတ်မှတ်ထားတဲ့ချိန်တိုင်းမင်းဆက်စင်နိုင်းကနေမင်းဆက်စင်နိုင်းချိန်တွင်းထီလက်မှတ်တွေရောင်းချပေးသွားမှာပါ။အွန်လိုင်းလူချီຫນွေဦးတီထိုးလို့သူတွေအနေနဲ့ Facebook စာမျက်နှာရဲ့ချက်ပေါ and dot me ug lottery ကတဆင့်ဝင်ရောက်ရမှာဖြစ်ပြီတော့စကား chainId မှာတော့စနစ်ကိုအဆင့်မြင့်တင်ပြုပြင်မောမန်နေတာကြောင်းအတောပြုလို့ရအောင်မဟုတ်ဘူးလို့သို့ပါတယ်။ထီထောင်ကိုငွေကြက်နှထောင်ဖြစ်ပြီတော့အနည်းဆုံး5ဆောင်းကံစမ်းမှာဖြစ်ပါတယ်ခင်ဗျာ။ဒီ review ရုံးမြင့်တရားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ဖြစ်ပါတယ်ကျွန်တော်ညီနေပါအားလုံးကိုကျေးဇူးတင်ပါခင်ဗျာ။